လုံးမဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ပဇွန်အချိုကြော်လေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြက်သွန်ပြူတပြားရိုက်ထားတာလေးထည့်ပါတယ်ရှင်အရောင်လေးနီလောင်လို့ခဏတည်ပေးရပါတယ်နော်ပြီးရင်တော့ကျွန်မကြက်သွန်အနီးကွင်းထားတာလေးထည့်ပါတယ်ရှင်ကျွန်မကြက်သွန်အနီးကိုကွင်းပြီးတော့လှီးထားပါတယ်ရှင်ပြီးရင်တော့တေချာလေးမွေပေးရပါမယ်မွေးနေအောင်ပေါ့နော်ကြက်သွန်အနံ့လေးတွေမွေးလာတဲ့အထိကြာလေးမွေပေးရပါမယ်ရှင်စနွင်းရတော့မထည့်တော့ပါဘူးနော်ပဇွန်မှာကျွန်မတစ်ခါလဲနယ်ထားတဲ့အတွက်ခုဆိုရင်တော့ပဇွန်နေထည့်ပါမယ်ရှင်ပဇွန်တော့အသေးလေးတွေပေါ့နော်ပြီးရင်တော့ကြာလေးကြော်ပေးရပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်အရသာမြည်ကြည့်ပါမယ်ရှင်အရသာနည်းနည်းလိုတဲ့အတွက်ကျွန်မစားထည့်ပါတယ်ရှင်ပဇွန်ကတော့ချိုပြီးသားဖြစ်တဲ့အတွက်ပေါ့နော်အချိုမုတ်အများကြီးမထည့်ပါဘူးကျွန်မအရသာပဇွန်နယ်တဲ့ထဲမှာပဲထည့်ထားပါတယ်ရှင်ပြီးရင်တော့ကြာလေးမှွေပေးရပါမယ်ရှင်ခုနေထားဆိုရင်တော့ပဇွန်ကြော်လေးရပါပြီရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်တဲ့ပဇွန်တုပ်ကြော်အချိုကြော်လေးရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်